မနေ့အရှင်ပြိုင်ကစားခဲ့တဲ့တိုင်းအက်အေဖလာပွဲစဉ်မှာတန်းပိုင်ရဲ့အချင်းမှရှင်နိုင်တဲ့အသင်းဟာစမူသာအစီအသင်းနဲ့အရှင်ပြိုင်ကစားခဲ့ပါတယ်။အဆိုပါပွဲစဉ်မှာတန်းပိုင်ကအသင်းရဲ့အထောက်တိုက်စစ်နေရာကနေပွဲထွက်လာခဲ့ပါတယ်။ပွဲကစားချိန်ဆက်ချောင်းမင်းမကိုဒမားနဲ့နောက်ခံလူရဲ့အမှားကနေစမူသာကအစီအသင်း ပွဲကစားချိန်35မိနစ်မှာတန်းမာရဲ့ဖြတ်တင်ပေးဖို့မှုကိုအသင်းဖော်ကတုံ့ဆိုင်နေခဲ့ရကြောင်းပြိုင်ဘက်ကစားသမားတွေဟန်တာနိုင်ခဲ့ပါသည်။ပွဲကစားချိန် 56မိနစ်မှာတန်းမာရဲ့ချင်းမာယူနိုက်တက်အသင်းခြေဖက်ကိုတကူပြန်လည်ရရှိခဲ့ပါသည်။ ချင်းမိုင်ယူနိုက်တက်အသင်းဟာအဆိုပါအတွင်းကိုအပြီးမှာတန်းပိုင်ကိုလူစားလဲခဲ့ပါတယ်။ပွဲအပြီးမှာတော့တစ်ဖက်နှစ်ခုစီတည်ရည်ဖြစ်နေခဲ့ရကြောင်းပင်နယ်တီအဆုံးအဖြတ်ခံယူရတွင်တန်းပိုင်ရဲ့ချင်းမိုင်ယူနိုက်တက်အသင်းရှုံးနိမ့်သွားခဲ့ပါတယ်။မနေ့ကတိုင်းအက်အေဖလာပွဲစဉ်မှာအရေးပါတဲ့ခြေပါကိုသွင်းယူလိုက်တဲ့မောင်တန်းပိုင်ဆိုတဲ့အကြောင်းကိုတိစပ်ပေးခြင်းဖြစ်ပါတယ်။